မနက်တိုင်းဖွင့်ပြီးနာယူသင့်တဲ့တရားတော်များကပ္ပဝမှာရှိတဲ့လူသားတိုင်းဟာမနက်စောစောအချိန်ကိုကောင်းခြင်းမင်္ဂလာတွေယူဆောင်ပေးတဲ့အချိန်အဖြစ်သတ်မှတ်ထားပြီးသက်ဆိုင်ရာကိုးကွယ်တဲ့ဘာသာရေးအလိုက်ငြိမ်းချမ်းခြင်းတရားတော်တွေကိုနာယူတာတွေရှိကြပါတယ်။ကျမတို့ဗုဒ္ဓဘာသာဝင်အများစုဟာလည်းမနက်ခင်းအချိန်မှာဖျားရှိခိုးကြကမင်္ဂလာရှိသောမနက်ခင်းအဖြစ်စတင်နိုင်မှုလှုံ့ဆော်ကြပြီးအဲ့ဒါမှသာတနေ့တာလုံးကံတွေတက်ကလက်ပွင့်ကြမှာဖြစ်တယ်လို့အဆိုရှိကြပါတယ်။အဲဒီတော့မိမိတို့ရဲ့နေအိမ်မှာဖြစ်ဖြစ်လုပ်ငန်းခွင်နေရာတွေမှာဖြစ်ဖြစ်ကံပွင့်ပြီးလက်လာဘတွေနဲ့စီးပွားရေးတွေတိုးတက်ဖို့အတွက်မနက်ခင်းမှာဒါတွေလုပ်ပေးဖို့လိုပါတယ်။ဗုဒ္ဓဘာသာဝင်တွေအနေနဲ့မနက်ခင်းတိုင်းမှာဖျားရှိခိုးပြီးတာနဲ့ပဋ္ဌာန်းပါဠိတော်ပရိတ်ကြီး73နဲ့ဒါရဏပရိတ်တော်တွေကိုဖွင့်ပြီးနာယူကြရင်ကံတက်စေနိုင်တယ်လို့ဆရာတော်တန်ဃာတော်တွေဟောပြအဆုံးအမထားပါတယ်။နေ့စဉ်နေ့တိုင်းဒါရဏပရိတ်တော်ကိုဖွင့်ပေးမယ်ဆိုရင်ကံပွင့်ပြီးလက်လာဘတ်တွေနဲ့စီးပွားရေးတွေကောင်းမွန်လာမှာဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့လည်းမနက်ခင်းတိုင်းမှာစိတ်ညစ်ညူးမှုတွေကင်းဝေးပြီးအမြဲတမ်းအစဉ်ပြေနေစေဖို့မြတ်စွာဘုရားရှင်ဟောပြောဆုံးမခဲ့တရားတော်တွေကိုနာယူမှတ်သားသင့်တယ်လို့အကြံပေးရင်အစီအစဉ်လေးကိုရှင်းနာခွင့်ပြုကြပါအောင်ရှင်။